ပြောတာ哦ကျွန်တော်ကဘဲကောင်မလေးနဲ့မှအချင်းချင်းမလုပ်ထားဘူးဒါနဲ့ကျွန်တော်တို့ကြောင့်တပန်းသိမ်းမှာပါတဲ့ process ဆိုတဲ့ကောင်နဲ့ at garden ကို bus ကနဲ့သွားမယ်ဟိုရောက်ရင် hamburger ကလေးပါကလေးဝါပြီးရုပ်ရှင်တစ်ပွဲတစ်ပွဲဝင်ကြည့်မယ်လို့စိတ်ကူးရတယ်တညလုံးကြောင်းမှာငှို့ထုတ်ကြည့်ထိုင်နေခြင်းမလို့အပြင်တော့ပါလို့တော့ထွက်ချင်တယ်ကျွန်တော်က robert ကိုခေါ်မယ်ဘယ်နဲ့လဲလို့ process ကိုမေးမယ်ရောဘတ်ကခေါ်တာကတော့တခြားကြောင့်တော့မဟုတ်ပါဘူးဒီကောင်ကစနေနေ့ညဆိုရင်အပြုံမထွက်တော့ဘဲအခန်းထဲမှာထိုင်ပြီးဝက်ချံညှင်းနေတယ်လို့ဘရော့ဆက်ကမင်းခေါ်ချင်တော့ခေါ်ငါကတော့ဒီကောင်ကိုတိတ်ပောင်လို့မရဘူးလို့ပြောတယ်ဒါနဲ့ကျွန်တော်တို့နှစ်ယောက်သားအခန်းပြန်ပြီးအဝတ်စားလေးပါလေးလဲကြတယ်ကျွန်တော်ကနှင်းကမြန်မာတက်နှင်းကအင်ဂျီဝင်းနေရင်ကနေရောဘတ်ကိုလမ်းခေါ်ပြီးရုပ်ရှင်လိုက်မလားလို့မေးတယ်ဒီကောင်ကျွန်တော်ဒီလောက်အော်နေရအောင်ကြားရမှာပေါ့ဒါပေမဲ့တလုံးမှပြန်မပြောဘူးဒီကောင်ဟာဒီလိုပဲမေးရင်ဖြေချင်မှဖြေတာခဏနေတော့ဒီကောင်ရေချိုးချမ်းကလကကြားကထွက်လာပြီးဘသူပါသေးလဲလို့မေးတယ်ဒီကောင်အကျင့်ဟာဒီတိုင်းပဲတောင်းမယ်ဆိုဘသူပါသေးလဲပါနဲ့တိတ်အမင်းမြထူတဲ့ကောင်တင်မပြက်လို့သူ့ကိုအသက်လာခဲ့ရင်တော့လေကိုဘသူလှော်တာလဲဘာလဲနဲ့မင်းနေဦးမယ်ကောင်မျိုးဒါနဲ့ကျွန်တော်ကဘရော့ဆန်နဲ့တောင်းမလို့ပြောလိုက်တယ်ဟုတ်ခွေးမှသာလားနေဦးငါလိုက်မယ်ခဏဆောင်လို့ပြောတယ်ဒါဟာကျွန်တော်တို့ကိုအလွန်လိုက်ရော်တာသူအဝတ်စားလဲတာ9နာရီလောက်ကြာမယ်ထင်တယ်။သူဝတ်စားလဲနေတော့ကျွန်တော်ကပြတင်းပောက်ကိုသွားဖွင့်ပြီးနှင်းတစ်စုပ်ကိုကောက်ပြီးလုံနေတယ်။ကျောင်းဆောင်အောင်ကွက်လမ်းမှာရက်နေတဲ့ကားတစ်စီးကိုလမ်းပြီးနှင်းငယ်နဲ့ထုမလို့လုပ်တယ်။ကားကအသက်ဆက်ဆက်ဖြူဖြူကြီး။ဒါနဲ့ကျွန်တော်ကားကိုမထူတော့ဘဲခလန်းလမ်းမှာရှိတဲ့မီးတက်ရေပိုက်ကောင်းကိုလှမ်းရွယ်လိုက်တယ်။ရေပိုက်ကောင်းကလည်းဆေးပြူတော့ထားတယ်။အသက်ဆက်ဆက်ကြီးရှိသေးတယ်။နောက်ဆုံးတော့ကျွန်တော်ဘာကမှမထူတော့ပါဘူး။အခန်းတကားကိုပိတ်ပြီးနေငယ်ကိုမာတီတက်မအောင်လုံးရင်းအခန်းထဲမှာလမ်းလျှောက်နေမိတယ်။ခဏကြာလို့ကျွန်တော်တို့တုံယောက်ဘတ်ကားပေါ်တလာကြတော့လေ။ကျွန်တော်လက်ထဲမှာနေငယ်လုံးကြီးပါလာတယ်။ကားဆရာကတကားကိုဖွင့်ပြီးနေငယ်လုံးကြီးကိုပြစ်ချခဲ့ဖို့ခိုင်းတယ်။ကျွန်တော်ကဘယ်သူ့ပုံမှာပြစ်ဖို့မဟုတ်ပါဘူး။အပြင်းပြေကင်လာတာပါလို့ပြောတယ်။ဒါပေမဲ့ကားဆရာကကျွန်တော်စကားမျိုးမှုခမလူတွေဟာခက်တယ်လေ။ကိုကအမှန်ပြောပေမဲ့ယုံကြည်မှယုံကြတာမလား။ကိုရောက်တော့ပြနေတဲ့ရုပ်ရှင်ကကျွန်တော်တို့သုံးဖို့စလို့ကြည့်ပြတာကားကြီးဒါနဲ့ကျွန်တော်တို့လည်းဟဘာကလေးပါလေးစားပြီးအထောင်ဘောလုံးခုံမှာဘောလုံးဝင်ထိုးပြီးပြန်လာခဲ့ကြတယ်ရုပ်ရှင်ကမကြည့်ခဲ့ရတဲ့အတွက်တော့ကျွန်တော်ဘာမှဖြစ်ပါဘူးကားကဇက်မြူဂယ်ရီဂရန်ပါတယ်တခြားဇက်လိုက်တွေတော့ကျွန်တော်မမှတ်မိတော့ကျွန်တော်ဒီကောင်တစ်ကောင်နဲ့ရုပ်ရှင်မကြာကြာကြည့်ဘူးတယ်ခတ်တာကဒီကောင်တစ်ကောင်ကရေးစရာမဟုတ်ပဲရေးစရာလည်းတိတ်မကောင်းမင်းနဲ့ခွထိုးခွလန်ရဲ့ကြီးရင်နေတတ်တာဒါကြောင့်ရုပ်ရှင်ကြီးရင်ဒီကောင်တွေနဲ့ခုံကြီးကရက်ထိုင်ပြီးကြည့်ကျင်တာမဟုတ်ဘူးဒါကြောင့်မို့ရုပ်ရှင်ကြီးဖြစ်တာခက်ကောင်းကောင်းအဆောင်ရောက်တော့9နာရီထိုးဖို့15မိနစ်လိုသေးတယ် process ဆိုတဲ့ကောင်ကအင်မတန်ဖဲချတဲ့ကောင်အဆောင်ရောက်တာနဲ့တပြိုင်တည်းဖဲဝါရှာရအောင်မဆိုပြီးထွက်သွားလေရောဘတ်ကတော့သူ့ခန်းမပြန်သေးဘဲကျွန်တော်နဲ့အခန်းအောင်လိုက်လာတယ်အခန်းရောက်တော့ခတိုင်းလို strut leader ရဲ့ကလထိုင်လက်တင်ပေါ်မှာပဲမထိုင်တော့ဘဲဒီတခါကျွန်တော်အိမ်ရပေါ်မှာလဲနေတယ်။ကျွန်တော်ကောင်းမှသူ့မျက်နှာကြီးကထားပြီးဝက်ချညင်းနေတယ်။ဝက်ချညင်းလည်းပြင်းစရာကောင်းတဲ့လေးတန်းနဲ့စကားတွေတို့တို့ပြောလို့ကျွန်တော်ကကောင်းပေါ်မှာဝက်ချမညင်ဘူး။အေးမပြောတာအချင်းတထောင်မကောက်ဘူး။ဒါပေမဲ့ဒီကောင်မရိပ်မိဘူး။မနစ်နွေရသေးတုန်းကသူ့နဲ့ကောင်းမလေးတယောက်ဘလို့သမီးစားဖြစ်ခဲ့တဲ့အကြောင်း။ဘာညာစသည်ဖြင့်ပြောနေတယ်။ဒီအကြောင်းကိုကျွန်တော်ပြောတာကျွန်တော်ထင်အချင်းတရားလောက်ရှိပြီထင်တယ်။တခါပြောတိုင်းသူ့ဇလံကတစ်ချိန်နဲ့တစ်ချိန်မတူအမြအရင်တခါတုန်းကပြောတော့သူတို့နှစ်ယောက်ချင်းတွေ့ကြတာသူ့ကိုဝမ်းခွဲရဲ့ဖြူကားကြီးမဲထဲမှာနေနောက်တစ်ခါကျတော့သူတို့ချင်းတွေ့ရလမ်းပေးပါတယ်အလကားကောင်ရွှီးနေတာတကယ်ကျတော့ဘေးမဲကလေးကိုမှထိဘူးတာမဟုတ်ဘူးကျွန်တော်သိတာပေါ့နောက်ဆုံးတော့မတက်နိုင်တော့စတရက်လီတာအတွက်စိုက်စခွင့်ရေးပေးအောင်မင်းကိုခန့်ကိုပြန်လို့နှင်းထုတ်လိုက်ရတော့တယ်ဒါတောင်တော်တော်နဲ့မပြန်ဘူးဒီကောင်ပြန်တော့တော့မှကျွန်တော်လဲအဝတ်စားလေးတော်လိုက်အောက်ထုတ်ကလေးစားစပွဲမှထိုင်ပြီးစတရက်လီတာအတွက်စိုက်စကုံးစားရည်တယ်ဒါပေမဲ့ခတ်တာကကျွန်တော်ကသူပြောသလိုအိမ်တို့အခန်းတို့အကြောင်းကိုဖော်ပြနေနေမရတဲ့ဘူးဒါမျိုးတွေကိုရေးဖို့ဝါသနာလည်းမပေါဘူးလေဒီတော့ကျွန်တော်ဘာရေးသလဲကျွန်တော်စိတ်ထဲမှာရေးချင်နေတဲ့ကျွန်တော်ညီအဲလီရဲ့ဘေးပေါ်ရိုက်တဲ့လက်အိတ်ကလေးအကြောင်းဖော်ပြနေနေရေးလိုက်တယ်ကျွန်တော်ရေးလို့ကောင်းတဲ့အကြောင်းလေးအကြောင်းအရာလေးပေါ့ကျွန်တော်ညီအလီကဘဲတန်ဆိုတော့သူကဘဲတန်နေဝတ်တဲ့ဘီဘောလိုက်ကလေးတစ်ခုရှိတယ်။အဲ့ဒီလိုက်ကလေးမှာစိတ်ဝင်စားစရာကောင်းတာဖွင့်တဲ့လူကောင်းတာကတခြားမဟုတ်ဘူး။
ကျွန်တော်ညီကကဗျာယူဆိုတော့ကဗျာတွေကိုလက်ချောင်းတွေလိုက်တွေပေါ်မှာရေးထားတတ်တယ်။အခုလည်းအဲ့ဒီလက်ကလေးပေါ်မှာကဗျာတွေရေးထားတယ်။ဘေးဘော်ရဲ့တိုင်းကွင်းကိုဆင်းသွားလို့ဘသူမှမရောက်သေးရင်လက်ကလေးပြန်ပြန်ပြီးကဗျာတွေကိုဖတ်နေတာပဲ။မင်းစင်းစင်းကလေးနဲ့ရေးလို့အခုတော့မရှိတော့ပါဘူး။ဆုံးရှာပါပြီ။ကျွန်တော်တို့တတွေမိန်းမနေကြတော့ကတွေးကိစ္စယောဂါနဲ့ဆုံးသွားတာပါ။1946ခုနှစ်ဇူလိုင်17ရက်နေ့မှာပေါ့။ခင်ဗျားတို့တွေ့ရင်သူ့ကိုသဘောကျမှာပါ။ကျွန်တော်ထက်2နှစ်လောက်ငယ်တယ်။ဒါပေမဲ့ညံကကျွန်တော်ထက်အဆ50လောက်ကောင်းမယ်ထင်တယ်။ညံကောင်းတာမှာတတော်ကောင်းတာ။ကျောင်းတော်ကဆိုသူတို့အတန်းထဲမှာဒီလောက်တော်တဲ့ကျောင်းသားမျိုးတယောက်မှမရှိဘူးဆိုပြီးဆရာတွေကအမစ်စီကိုမကြခဏစိုက်ရိတ်ကြီးတယ်။လောကဝိရာမဟုတ်ပါဘူး။တကယ်စိတ်ပါလက်ပါရေးကြတာ။အဲလီဟာကျွန်တော်တို့မွေးချင်နေတဲ့မှာညံကောင်းဆုံးနေမဟုတ်ဘူးအလိမ္မာဆုံးစိတ်တော်အကောင်းဆုံးဘသူ့ကိုမှစိတ်လည်းမဆိုးတတ်ဘူးစပင်နေတဲ့သူများဟာဒေါသကြီးတယ်စိတ်ဆိုးတတ်တယ်လို့ပြောပေမဲ့အဲဒီကတော့ဒီလိုမဟုတ်ဘူးစပင်နေလိုက်ပုံကတော့မပြောပါနဲ့တော့ရဲနေတာပဲသူ့စပင်ဘလောက်နေလဲဆိုတာကိုပြောပြရအောင်မေးကျွန်တော်ဆယ်နှစ်သားလောက်မှကောက်သီးစားရတယ်တနွေမှာမှတ်မိသေးတယ်ကျွန်တော်ဆယ်နှစ်နှစ်လောက်ရှိပြီနွေရာသီတနေ့မှာကျွန်တော်ကွင်းထဲဆင်းပြီးကောက်သီးရိုက်ကျင်နေတယ်အဲ့တော့မှဘာဖြစ်လဲမသိဘူးကျွန်တော်လှည့်ကြည့်လိုက်ရင်အဲလီကိုတွေ့မှာပဲလို့စိတ်ထဲမှာထင်လိုက်တာနဲ့လှည့်ကြည့်လိုက်တယ်။လာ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 အဲလီဟာကျွန်တော်နဲ့ဂိုက်150ကောက်ကွင်းခြံစည်းရိုးပြင်ပကနေပြီးသူ့ဘိုင်စကယ်ပေါ်မှာထိုင်ရင်းလှမ်းကြည့်နေအောင်တွေ့ရတယ်။ကောက်ကွင်းစည်းရိုးတွေကဆင်းနေတုတ်ထားတယ်မို့လား။သူ့စပင်းဒီပုံကကောက်ကွင်းခြံစည်းရိုးကအနီရောင်နဲ့နှင်းလေးမှတော့ခွဲမရဘူး။အဲ့ဒါလောက်နေတာ။ဒါပေမဲ့စပင်းသာနေတယ်။စိတ်ရင်တကယ်ကောင်းတယ်သူသဘောကျတယ်ဆိုရင်ထမင်းစားရင်ကလထိုင်ပေါ်ကလိမ့်ကြအောင်ခွတ်ထိုးခွတ်လန်ရဲတဲ့ကောင်မျိုးကျွန်တော်73နှစ်လောက်လည်းရောက်တော့ကျွန်တော်ကိုစိတ်ကုဆရာဝန်စီခေါ်ပြကြတယ်လေကျွန်တော်ကကားရုံမှာပြတင်းပေါက်တွေကိုအကုန်လက်သီးနဲ့ထိုးပြီးရိုက်ခွဲပြတာကိုကျွန်တော်သူတို့ကိုပြင်မတင်ပါဘူးတကယ်ပါအဲဒီဆုံးတဲ့ညကကျွန်တော်အိမ်မှာမအိပ်ဘူးကားရုံနဲ့ဆင်းအိပ်ပြီးညံပြတင်းပေါက်ကိုလက်သီးနဲ့ထိုးပြီးရိုက်ခွဲပြတယ်ဒီလောက်သဘောကောင်းတဲ့ညီလေးတရမလားဆိုပြီးစိတ်ထိခိုက်ပြီးလှုပ်တာလေကားရုံပြတင်းပေါက်တွေတင်ပဲကမလဲအဲ့ဒီနေ့ကမှဝယ်ထားတဲ့ကျွန်တော်တို့စတေရှင်ဝက်ကွန်ကားကိုလည်းမှန်ကိုလည်းရိုက်ခွဲမလို့လုပ်သေးတယ်ဒါပေမဲ့အဲ့ဒီချိန်မှာကျွန်တော်လက်တစ်ခုလုံး꿰ရှာပြီးတွေးချင်းချင်းနေနေပြီးမထိုးနိုင်တော့ဘူးလေအမှန်ကမိုင်းမဲတာတသက်ဆိုတာကျွန်တော်ဝန်ခံပါတယ်ဒါပေမဲ့မတက်နိုင်ဘူးလုံးမိတာပါပဲခင်ဗျားတို့ကအဲ့ဒီအကြောင်းတိမမတိကြပဲကိုအခုတောင်မိုးအေးရင်ကျွန်တော်လက်တွေကတဆစ်ဆစ်ကိုင်နေတော့မယ်မပြောက်သေးဘူးလက်သေးကိုကောင်းကောင်းမဆုပ်နိုင်သေးဘူးလက်သေးမဆုပ်နိုင်တာတခုပါပဲမဆုပ်နိုင်တော့ဘာဖြစ်သေးလဲမဆုပ်ပဲနေလိုက်ရုံပေါ့အရေးမကြီးပါဘူးလေအလွန်ဆုံးလက်တံရကြောင်ခွဲစစ်စရာဝန်မဖြစ်ရုံပေါ့တရောစရာကောင်းတရားမဖြစ်ရုံပေါ့မဖြစ်တော့လည်းအရေးမကြီးပါဘူးစရာဝန်ဖြစ်တော့လည်းဘာဖြစ်လဲအရေးမကြီးပါဘူးအေးကျွန်တော်ကို stress လေတာကအရေးခိုင်နေစိုက်စကုန်းတွေမှာကျွန်တော်ကအဲလီရဲ့ဘေးဘောလိုက်ကလေးနဲ့တကားအဲ့ဒီအကြောင်းတွေကိုထည့်ရလိုက်တယ်။အဲ့ဒီလက်ကလေးကကျွန်တော်တက်တာထဲမှာရှိနေရတဲ့လက်ကလေးကိုထုတ်ပြီးလက်မှာရေးထားတဲ့ကြပြားလေးကိုတော့ကူးထည့်ပေးလိုက်သေးတယ်။စာစာကုန်းထဲမှာအဲလီရဲ့နာမည်ကိုမထည့်ပဲတခြားနာမည်တစ်ခုထည့်လိုက်တယ်။ရုပ်တရက်ကြည့်ရင် strat data ရဲ့ညီလေးတယောက်ကြောင့်လို့လို့ပါလို့လို့ပေါ့။ရေးလို့ကောင်းလိုက်တဲ့စာစာကုန်းအရင်ရေးလို့ကောင်းတာပဲ။ကျွန်တော်လည်းဒါမျိုးကိုရေးချင်နေရတဲ့အတော်ပဲ။ဒါပေမဲ့ရေးတာတစ်နာရီလောက်ကြာတယ်။ strat data ရဲ့လက်နေဆက်နဲ့ရေးရတော့အားမရဘူး။သူဆက်ကလေးတည်တည်နဲ့ကျွန်တော်လည်းနေဆက်ကတော့အောက်ထပ်တငယ်ချင်းတစ်ယောက်ကငှားသွားလို့ဆယ်နိုင်ွယ်လောက်ကြတော့စာစာကုန်းရေးလို့ပြီးသွားတယ်ပြင်မနဲ့လို့မထင်ရဘူးဒါနဲ့ကျွန်တော်လည်းပြတင်းပေါက်ဖွင့်ပြီးအပြင်ကိုငေးကြည့်နေတယ်နှင်းဝင်တွေကတိတ်မကြတော့ပါဘူးဒါပေမဲ့အေးလွန်းလို့မော်တော်ကားတွေဆက်နှိုးမရပဲခုချက်ခုချက်ဖြစ်နေတဲ့အတန်းတွေမကြမကြကြားနေရတယ်တစ်ဖက်ကရောဘတ်ဟောက်တန်ကိုလည်းကြားရတယ်ဒီကောင်ကထိတ်ကန့်နေရှိတော့ပူရင်အိပ်ပျော်ရင်အသက်ကောင်းကောင်းရှူလို့မရဘူးဒီကောင်ကထိတ်ကန့်နေတယ်မဟုတ်ဘူးစုံနေတာပဲထိတ်ကန့်နေလည်းရှိတယ်ဝက်ချန်လည်းရှိတယ်သွားချေးထူတယ်အာဘုတ်စော်နေတယ်လက်သေးတွေပဲတယ်တနာစရာတော့ကောင်းတာတချို့ကတော့ကျွန်တော်ကောင်းကောင်းမမှတ်မိတော့ဘူးတွက်လီတာဟာဂျိန်းနဲ့တွေ့ပြီးဘယ်ချိန်ပြန်လာသလဲမဆိုနိုင်ဘူးကော်ရက်တာကရှောက်လာတဲ့ဒီကောင်ခြေတန်းကိုကျွန်တော်ကြားတယ်အဲ့တုန်းကကျွန်တော်ဘာလုပ်နေမှမမှတ်မိတော့ဘူး။ခရင်မောင်မှရက်ပြီးအပြင်ကိုငေးကြည့်နေသလားဘာလာပဲ။ဘာပဲဖြစ်ဖြစ်သူပြန်လာတဲ့ချိန်မှာတော့ကျွန်တော်ဘာလုပ်နေတယ်လဲဆိုတာကိုတော့ကျွန်တော်အမှန်မမှတ်မိတော့ဘူး။အဲ့တုန်းကကျွန်တော်စိတ်ညစ်နေတယ်။
ကျွန်တော်စဉ်းကျင်ဒီလိုပဲ။ဘာကူမှကောင်းကောင်းမမမေ့ကျင်တော့ဘူး။ကိုကိုပြောလိုက်မယ်။စဉ်းကျင်ရင်အိမ်သားတို့ဘာလို့တော့မသွားပြတော့ဘူး။တိတ်စဉ်းကျင်နေတော့မသွားကျင်တော့ဘူးပေါ့။ဒီကောင်ကြောင့်ကျွန်တော်သိတာပေါ့။ဒီကောင်ဟာနည်းနည်းလေးမှစောင့်စည်းတတ်တဲ့ကောင်မဟုတ်ဘူး။မိန်းကလေးတွေ့တယ်ဆိုရင်ဘယ်ချမ်းသာပေးလိမ့်မလဲ။ကော်ရီဒါမှာဖျောင်းပစိုးခင်းထားတဲ့အတွက်ခွေးမသားရဲ့ဖဏတန်းကိုကြားနေရတယ်။သူရောက်လာတော့ကျွန်တော်ဘယ်နားမှထိုင်နေလဲဆိုတာတော့ကျွန်တော်မမှတ်မိတော့ဘူး။ပြင်းနေပေါင်တော့မှပဲရင်နေမိသလားသူ့ကလထိုင်ပေါ်မှာပဲထိုင်နေမိသလားဒါမှမဟုတ်ကျွန်တော်ကလထိုင်ပေါ်မှာပဲလာဆိုတာတော့ကျွန်တော်တတိမရတော့ဘူးစတရက်လီတာကအပြင်မှာတိတ်အေးတဲ့အကြောင်းပြောရင်အခန်းထဲဝင်လာတယ်ဟဲ့ကောင်လေးဖဲသွားကုန်ကြတယ်လေကွာတယောက်မှလည်းအတန်မကြပါလားတင်းငင်ကုန်ကြနေရပဲကျွန်တော်ဒီကောင်ကိုရေးလုပ်ပြီးဖြေမနေဘူးဒီနေ့စနေနေ့ညပဲစနေနေ့ဆိုရင်အိမ်ပြန်တဲ့ကောင်ပြန်နေမပြန်တဲ့ကောင်ဒီချိန်ဆိုရင်အိပ်ပြီအပြည့်ထွက်လာတဲ့ကောင်ကလည်းတီလောက်မှသူမသိဘူးလားအခန်းထဲရောက်လာတော့ဒီကောင်ဝှက်စားလဲနေတယ်ကျင်းเจ้าကိုတလုံးမှမပြောဘူးကျွန်တော်လည်းမမေ့ဘူးအသာပဲကြည့်နေလိုက်တယ်သူကအိမ်ငင်ငါတဲ့အတွက်ကျေးဇူးတင်ကြောင်းပြောပြီးကျွန်တော်ကိုအင်ကြီးကိုချိန်မှချိန်ပြီးအဝိပီတို့နဲ့ထဲလိုက်တယ်လက်စည်းဖြုတ်နေတော့မှသူအရေးခိုင်းခဲ့တဲ့စိုက်စကုံးပြီးပလာလို့မေးတယ်သူအိပ်ရာပေါ်မှာတင်ထားတယ်လို့လည်းကျွန်တော်ပြောလိုက်တယ်ဒီကောင်ကအိမ်ကျေးဇူးကိုဖြုတ်ရင်ကျွန်တော်ရေးပေးတဲ့စိုက်စကုံးဖတ်နေတယ်ပြီးတော့မတ်တက်ရက်ပြီးဖတ်တယ်။လက်ကသူ့ရင်ဘက်ကိုပေါ်လိုက်၊ဘိုက်ကိုပေါ်လိုက်၊မျက်နှာကိုမဲလိုက်လုံနေတယ်။ဒီကောင်ကဒီလိုပဲ။သူ့ကိုယ်သူလူကျော်လို့ထင်နေတော့သူ့ရင်ဘက်နဲ့ဘိုက်ကိုမကြမကြပွတ်တက်တယ်။သူ့ကိုယ်သူလူကျော်လို့ထင်တာ ਉਹ ။ပြီးတော့မှအမလီတင်လိုက်ပါတော့ကွာ။ဘာရီရေးထားတာလဲကွာ။ဖေးပေါ်ရိုက်တဲ့လက်ရည်အကြောင်းရေးထားတာပါလား။အေးလေအဲ့ဒါဘာဖြစ်လဲ။ဘာဖြစ်ရမလဲကွာ။အိမ်တစ်လုံးအကြောင်းဖြစ်ဖြစ်အခန်းတစ်ခန်းအကြောင်းဖြစ်ဖြစ်ကြည့်ပါလို့ငမခဲ့တာပဲမင်းပြောတော့အခွဲနဲ့စားစားကုန်းဆိုပြီးပေါ်ရိုက်တဲ့လက်ရည်အကြောင်းကြီးတော့ဖဖြစ်တယ်လေကွာအခွဲနဲ့ပိုင်ပြီးရောပေါ့တင်းလိုက်ပါတော့ကွာသူကြည့်ရတာတော်တော်စိတ်ပြက်နေပုံရတယ်စိတ်ဆိုးနေပုံလည်းရတယ်ချီးရမှာပဲမင်းလှုပ်လိုက်ရင်တောက်တလွဲကြီးပဲမင်းလို့ကောင်းဆောင်းပွဲကြပြီးကြောက်ထုတ်ခံရတာနဲတော်နေသေးတယ်ငါရေးခိုင်းတာတလုံးဆိုတလုံးမှမပါဘူးတင်းလိုက်ပါတော့ကွာဟဲ့ကစကားများမနေနဲ့မင်းမလှုပ်ချင်ငါပြန်ပြီကျွန်တော်ကသူ့စီလျှောက်သွားပြီးသူ့လက်ထဲကစာရွက်ကိုဆွဲယူပြီးဆုပ်ပြစ်လိုက်တယ်။ဟေ့ကောင်ဘာလုပ်တာလဲကွာ။ကျွန်တော်ကသူ့မိကိုမပြေဘဲစာရွက်စုပ်တွေကိုအမှတ်ကျင်းနဲ့လွှတ်ပြစ်လိုက်တယ်။ပြီးတော့အိပ်ရာပေါ်လှဲနေလိုက်တယ်။ကျွန်တော်တို့နေရာကိုတော်တော်ကြာသည့်အထိစကားမပြောကြဘူး။စတရက်လီတာကအဝတ်စားတွေချုပ်ပြီးအောက်ခံပေါင်းမိကလေးပဲကျန်တော့တယ်။ကျွန်တော်ကအိပ်ရာပေါ်လှဲရင်းစီကလော့တလိတ်ကိုခွာနေတယ်။ကျောင်းဆောင်ထဲမှာဆက်လိုက်တက်ခွင့်မပေးဘူး။ဒါပေမဲ့တခြားကျောင်းသားတွေပြင်အပြင်ထွက်နေတော့အဲ့နေတော့ဆိုရင်တော့ဒီလိုပဲခိုးတော့ကြတာပဲအမှန်ကတော့ဒီကောင်ကိုချင်းချင်းရှိလို့ကျွန်တော်ဆက်လေတော့တာဒီကောင်ကအဆောင်စီကန်းတော့ပါလို့ဆိုရင်တိတ်တီတီကြကြလန်းနာတယ်စီကန်းဖောက်ရင်လည်းမကြိုက်ဘူးဒါကြောင့်ဒီကောင်ချင်းချင်းရှိရနဲ့တမင်တောက်နေတာဒီကောင်ကဘယ်တော့မှအဆောင်ထဲမှာဆက်လိုက်မတော့ဘူးကျွန်တော်သာတောက်တာအခုတည်းကဂျင်းချောင်းကိုတလုံးမှမပြောသေးဘူးဒါနဲ့ကျွန်တော်မနေနိုင်တော့ကောင်မလေးက9နိုင်ခွဲပြန်ဖို့လက်မထိုးထွက်လာတာမင်းပြန်တာနောက်ကျလိုက်လားကွာဒီလိုဆိုရင်လေကောင်မလေးကိုနောက်ကျကြခိုင်းလက်မထိုးထွက်ခိုင်းတာမဟုတ်ဘူးစတရက်လီတာကသူ့ကရင်ဆောင်မှာထိုင်ပြီးခြေထည့်လေးနေတယ်နည်းနည်းလေးနောက်ကျတာပါကွာစနေနေ့ညမှာဒီလောက်တော့နောက်ကျရတာကြီးပဲကြည့်စမ်းဒီကောင်တော်တော်ချင်မှုကောင်တကောင်နယူးယောက်မြို့နယ်ကိုရောက်သလားရောက်မလားကွာသူက9နိုင်ခွဲပြန်ဝင်မယ်လို့လက်မထိုးထွက်ခဲ့တာဘယ်နဲ့လောက်သွားလို့ရမှာလဲတော်သေးတာပေါ့စတရက်လီတာကမော်ကြည့်ပြီးဟဲ့ကောင်ဆက်လေးတောက်ချင်ရင်အဆောင်ထဲမှာမတောင်းနဲ့ကွာဒီချိုကန်နဲ့တောတောက်ချီမင်းကကိစ္စမရှိဘူးကြောက်ထုတ်ခံထားရတဲ့ကောင်ငါကဘွေးရသည့်အချိန်ဆက်နေအောင်မှာကျွန်တော်သူ့စကားကိုမကြားသိအောင်လုပ်နေလိုက်တယ်ဆက်လိုက်ကိုလည်းမိဖို့တွေထောင်းထောင်းထအောင်အရက်တိုက်ပြီးခွာနေတယ်ဒါရီမကသေးဘူးသူ့ဘက်ကိုလည်းပြီးသူခြေသီးလဲတာကိုခြေသီးလိနေရကိုကြည့်လိုက်တယ်ဘလို့ကြောင်းလဲမသိဘူးကြောင်းမှာခြေသီးလိတဲ့ကောင်နဲ့ဝတ်ချင်ချင်တဲ့ကောင်နဲ့ငါကမေးလိုက်တယ်ဆိုရင်ရောပြောလိုက်သေးလားပြောတယ်ခွေသားဟုတ်ချင်မှာဟောမှာဘာပြောလိုက်သေးလဲသူကင်းတွေကိုနောက်တန်းမှာထားပြီးနောက်တန်းမှာပဲထားရုံမဲ့လားလို့မပြောဘူးလားဒါတွေမင်းမနေပါဘူးကွာသူနဲ့တော့ပြီးကြားကစားနေရမှာမဟုတ်ပဲကျွန်တော်ဘာမှမပြောမိဘူးဒီကောင်ဟာတကယ်ချင်းမို့ကောင်းနေအတော်လေးကြာတော့မှနယူးယောက်မြို့ထဲကိုမသွားရင်ကောင်မလေးနဲ့ဘယ်သွားနေသလဲကျွန်တော်အတန်ကနည်းနည်းကျဲသွားတယ်ကျွန်တော်စိတ်ထဲမှာတမျိုးဖြစ်နေတယ်ဒီကောင်ကြောင့်ကျွန်တော်သိရမှာမဟုတ်လားစတရက်လီတာကခြေသေးလေးလို့ပြီးသွားပြီ။ဘောင်မီတူလေးနဲ့ထားလာတယ်။ကျွန်တော်အိယန်နာရောက်လာပြီးကျွန်တော်ပခုံးအသားလေးလက်သေးနဲ့ထိုးနေတယ်။ဟေ
Hegang, brother, warm, loves an egg. Minunia, New York, Madoyle. Peu, Tony Jalelo, mini day. Peu, Madau, Gawa money, tiny jara. Strally daga, Genova Congo. Manamaje, Latina Tony day. Tigama, Dilobe Saturday. Hegang, Lone Lupioni, Nizama, Padukanelli. Penny Ega. Pankisura, Genora Janga, Pipo, Nipiazia. Strally daga, Pipo dema, Alelu Piegazaro. Sia Bankiga, Tigango Lulade, Taro Baro Loye, Alotikum Nalishi, Amangaro, Tangarigo, Sia Riga, Ganga Wimshu, Tabime, Akadama, Akazatama Soro, Gangri Jaro, Tilube, Nazi Jaraveli, Genoni Ruja Jangai Malulu, Tilujiwe, Strelida, Lawe Tudlo, Genova Congo, Latina Tunide, Latema Gainare, Tabotango, Besette Tedalade, Me, Kamalego, Yiriara Lodebo, Sia Banki, Ganebo Hola, Ega, Mimizabo Gine, Barry Shabion Yalequa, Mimizabo, Sabiane, Tossi Pilazan. Yoligua, Ega, Taga, Lavachaqua. Dino do, Genovari Bioniasura, Mamiro. Cadimboga, Contabi, Digan Ladine, Bimili Tujalita, and Mamirore. Bao Tujalade, Tabime, Matula Mu, Redore. Gaula Natina, Madu, Tidore. Digan Le Dodolina Dore. Tabime, Genotin Lamanao. Genoga, Nyalane to Jaladao. Ladito e, Genonialaga, Ganga Madame. Sosoga, Geno Piogemola. Genonilis onoga, Pierima Manigo, Ladina to Gelo, Tan Pietaro, Nyavalaga, Ganga Madano. Dina, Geno Mamidaro, Genoga, Jamie Mama, Palaji Pinibi. Strolidaga, Geno Imago, Quasi Darao and Mamidore. Dumiana Gigale, Yellow. Geno Imago, Duna Pitabi, Geno Lago Chotare. Digan Gujigale, Lida Tabia. Then allow me a shimlamadu. Geno Yome, Miabu. Jonglo, Lutoile, Digan Matatao. Digan, Patao Tara Leguado, me. Digan Yana, Nidranilare. Ega, Nago, Quasimatane qua. Genoa ore. Digan Hale, Melobu. Geno Lago, Pancho Tare. Geno Gale, Sela Solita, Momoni Dabe. Malose, me mena, Mamido, Song Lobe. Ma. Maeo Namayo, Bama Mazemo, Taulu la Corre. Ayumia, Duro, Taulu Coin, take him in a mola. Hega, Dogwa, Dosodo. Strolida, Minajiha, Niedre, Nilare. Tau, Gamalina me, Jimen, Jimena, Madirega. Hega, Deso Madebula, Madee, Nga, Mibisajigo, Baitobi Limino. Mindu y Pebogwa. Nga Pebi, me, Ao Yamala. Chinoga, Machu. Tugale so many day. Hega, Napa in Omala, yo. Morogua. Tuga, Pebbiane, General Talade. General Imbaha, Digan Dugina Pitalo, Antonam Pinide. Quita, tell you. Strelida ha, Totoro da Tony Boyare. General Vasero, Tula Nugigo, General Minashima Tobi. Hega, Milma, now some three biniano. Not a gang, I'll say in Sedida. Na Mil. General Alepiare. Palo, yamalequa. Mido tauri purai, naga, nara yamala. Tau, come on, mo, sagabiolo yare, come you move. Tide, tikan geno, con laide. Genole, jamo, belalan, lejada over the ria like dore. Genovo, tudala, matula vula suragole, geno gonga mamido. Turum to tenave. Ludia guleda, tovo sura. Dejo, lurege samovo. Yoshini, la mada, chidava. Geno nakam de gale. 对了，穿的嘞，进来到这里来，说来讲啊，今朝也比我今年嘞，都讲伢的嘛嘞，没说一点，个里也有伢他嘞，下班时也嘛免费，阿苦了，没给我，表露的表阿嘞，提刚起伢啦，找找烂的工伢嘞，见面过来，今朝来家多了，刚我们伢乖多里的啦，巴拉路嘞，所以你来报名，今朝阿来没他屋，见面我嘛来呢，亏他导游。 啥地片都过不在这对呀，南美的小国内嘞。那个多个，你那多些时间，今朝个嘞都到外面那几个多的不表嘞。这多少可怜些嘞？都个爸妈撇他们不，现在留下今朝，今朝个都过去求干多比，你那得不表你嘞。没事事没搞对嘞，没那家嘛阿谁看不表嘞？没事事没说啦，今朝路上都别是来的没嘛吧？阿大个，桥上俺的老师吧喂。 今朝个江边妈妈谈的嘞，说的了哈，这个好几年的娘 baby， 以前跟不是出道的，
ကျွန်တော်ထားရလိုက်တယ်ကျွန်တော်ဆောင်းထားတဲ့တော်လိုက်အုတ်ထုတ်ကလေးတောင်ဖျောက်သွားမှမသိဘူးနောက်ဆုံးကြမှာခရဲအောက်ကသွားတွေ့တယ်အုတ်ထုတ်ကောက်ပြီးကျွန်တော်ဆောင်းနေကြပုံစံအတိုင်းကြက်ရှာဆုံးကလေးကိုခေါင်းတော့ရအောင်လှည့်ဆောင်းပြီးမှန်ရှိမှာကျွန်တော်မျက်နှာကိုကျွန်တော်ပြန်လှည့်ကြည့်လိုက်တယ်ကျွန်တော်တက်တက်မှာဒီလောက်တွေ့တွေထွက်တာကိုတခါမှမမြင်ဘူးလေမျက်နှာတစ်ခုလုံးတွေးနေချင်းချင်းနေနေရပဲမီးစိမာရောပါမာရောအင်ကြီးမာရောတွေးတွေရဲ့လို့တွေးတွေကိုကြည့်ပြီးနည်းနည်းလမ်းမိသွားတယ်။နည်းနည်းလည်းတက်တီကောင်းလာတယ်။ကျွန်တော်ကဘယ်လိုမှမသိဘူး။သွေးကိုမြင်ရင်နည်းနည်းကြမ်းကျင်တယ်။ကျွန်တော်တက်တက်မှာနှစ်ခါပဲရှိတယ်။ရှင်ဖြစ်ပူတယ်။နှစ်ခါလုံးကျွန်တော်ခံရတာကြီးပဲ။အမှန်ကကျွန်တော်စိတ်ကရဲတို့ဘာလို့ဖြစ်ချင်တယ်ကောင်မဟုတ်ဘူး။အေးစစ်စစ်နေချင်တယ်ကောင်။ကျွန်တော်ခံတာကရောဘတ်ကတော့ကျွန်တော်တို့နေရာကိုဖိုက်ကြတာအောင်ကြာပြီးနိုးနေလာပြီထင်တယ်။ဒါနဲ့သူ့နိုးသလားမနိုးသလားမသိအောင်ကျွန်တော်တို့အခန်းနှခန်းချပြီးရေချိုးခန်းနဲ့တွားပြီးကလကကြားထဲကချောင်းကြည့်လိုက်တယ်။အမှန်ကတော့ကျွန်တော်သူ့ခန်းကိုတွားလိုက်တာတော့မရှိဘူး။ဒီကောင်ကညင်ညင်ပပနေတတ်တော့ယွန်းနာနဲ့မတွားတာ။ရေချိုးခန်းကလကကြားထဲကမီးရောင်မြင်းမြင်းကလေးထွက်နေတယ်။သူ့ခန်းထဲကိုကြည့်လိုက်တော့ရောဘတ်ကကတိမော်မှလဲလျက်ပဲ။ဒါပေမဲ့နိုးနေပုံရတယ်။ဟေးရောဘတ်နိုးနေသလား။အေးနိုးနေပြီ။ရေချိုးခန်းထဲမှာမောင်နေတော့ကျမ်းပြပေါ်ကဖနက်ကိုတက်နေမိတာကန်ကောင်းလို့ခေါင်းမကွဲတယ်။ရောဘတ်ကအဲ့ရပေါ်လဲရင်တံတားကိုထောက်ပြီးစောင်းနေတယ်။သူ့မျက်နှာမှာလည်းဝက်ချန်ဆေးတို့တို့ထားတာတွေဖွေးနေရပဲ။မောင်ထဲမှာထိုးကြီးမှောက်ထားတာအောင်မရတယ်။ဘာလို့နေရလဲ။ဘာလို့ရမလဲကွာ။အိတ်မလို့ပေါ့။မင်းတို့နေရာဆွနေတာနဲ့အိတ်လို့မရဘူး။ဘာဖြစ်ကြတာလဲ။မိခလုတ်ကဘယ်နားမှာလဲကွာ။ရှာလို့လည်းမတွေ့ပါလား။ကျွန်တော်ကနယံကိုရှောက်ဆန်းနေတယ်။ဘာလို့မလို့လဲ။မီးဖွင့်တာလဲ။မင်းလာနာပါမိခလုတ်ကိုစမ်းနာနဲ့မီးကိုဖွင့်လိုက်တယ်ရောဘတ်ကမီးရောင်ဆူမှဆိုလို့မျက်လုံးကိုလက်နဲ့ကားလိုက်တယ်ဟေ့ကောင်ဘလို့ဖြစ်တာလဲကျွန်တော်မျက်နှာကတွေးနေမြင်လို့သူကအော်တယ်စွတ်လေတာနဲ့ဖိုက်လာတာကကျွန်တော်ကြမ်းမြင်မှမထားရတဲ့ဒီကောင်တွေရဲ့အခန်းမှာကလထိုင်ရဲ့လို့လေတခါမှမတွေ့ဘူးကလထိုင်ကိုဘာလို့ပြစ်တယ်လဲမစိုးနိုင်ဘူးဟေ့ကောင်ကြားကစားမလားလို့ကျွန်တော်မေးတယ်ဒီကောင်ကကြားကစားတာကိုအင်မကြံဝါသနာပါတာဟေ့ကောင်မင်းမျက်နှာမှာတွေးနေနေဆေးလေးပါလေးလိမ့်လိုက်အောင်ခဏနေရက်သွားမှာပေါ့ဘယ်နဲ့လဲကြားကစားမလားကြံကြီးစီရကွာဒီချင်းကြီးကြားကစားအောင်မလို့လားဘယ်ချင်းများရှိတယ်လို့လဲအလုံးစုံရှိ17နှစ်ခွဲလောက်ပဲရှိအောင်မင်းမဖြစ်ဘူးကွာမနဲ့စော်ရေးထားပြီးဖျားရှိကိုကြောင်တက်ရအောင်မင်းတို့နှစ်ယောက်ဆွေးနွေးနေရတဲ့အခုထိတည်ရေးမှမရသေးဘူးနေစမ်းမအောင်ဘာဖြစ်လို့ဖိုက်ကြတာလဲပြောရရင်တော့အရှိကြီးပဲကွာနားမထောင်ကျင်သားမနဲ့ကွာကျွန်တော်ကစကားပြတ်အောင်ပြောလိုက်တယ်အမှန်ကတော့ကျွန်တော်ကိုရဲကိုရာကိစ္စတွေကိုဒီကောင်ကိုဘယ်တော့မှပြောလို့မရှိဘူးလေဒီကောင်ကငတုံးတုံးလိုက်တာမှစတရက်လီတာတက်တောင်းတုံးနေတယ်ဟိုကောင်ကသူ့ရဲ့ဆိုင်ရင်အများကြီးတော်သေးတယ်ဟေးငါအီလီရဲ့ခရင်မအိတ်မယ်ကွာဒီနေ့ညဒီကောင်ပြတ်မလာဘူးမို့လားကျွန်တော်ကတိလက်တာနဲ့မေးလိုက်တယ်အမှန်ကအီလီဟာစနေနေ့ဆိုရင်အိမ်ပြန်အိတ်တက်တာကျွန်တော်သိတာပဲမသိဘူးကွာအဲ့ဒီကောင်ဘယ်ချင်းပြန်လာမှလည်းမပြောတတ်ဘူးကျွန်တော်တော်တော်စိတ်ဆူသွားတယ်ဘာမသိဘူးလေပါလေးနဲ့လုံမနေကြမှာနဲ့ကွာဒီကောင်ကစနေနေ့ဆိုရင်အိမ်ပြန်အိတ်တက်တာတနင်္ဂနွေနေ့ညကျမှပြန်လာတာမဟုတ်လားကျွန်တော်ကတုံ့နာသွားပြီးပခုံးကိုပို့လိုက်ရင်ဟေ့ကောင်လောက်ကွာငါဒီမှာအိတ်မယ်ဘယ်နဲ့လဲမသိဘူးကွာသူများအရာပေါ်အိတ်ပါလို့ငါမပြောချင်မင်းသဘောပဲလောက်ပါတန်ရခြင်းဟာမင်းကလူကြီးလူကောင်စိတ်လည်းရှိပါတယ်ပြီးတော့ငါ့ကို secret လည်းတိုက်ဆန်းကွာ secret တောက်ချင်လိုက်တာဟဲ့အင်းငါ့မှာမရှိဘူးနေစမ်းပါဦးမင်းတို့နေရာကိုဘာဖြစ်လို့ဖိုက်ကြတာလဲကျွန်တော်မဖြစ်ဘူးသူကထလာပြီးပြတင်းပေါက်မှာသွားရနေတယ်ဘာလို့မှလည်းမသိဘူးကျွန်တော်စိတ်ထဲမှာဝမ်းနည်းတယ်လို့ပါကြီးဖြစ်လာတယ်ဘာဖြစ်လို့ဖိုက်ကြတာလဲဒီကောင်မေးတာအချိန်90လောက်ရှိပြီတော်တော်ခက်တဲ့ကောင်မေးဘာဖြစ်လို့ဒီလောက်တဖွဲ့ဖွဲ့မင်းနေရာတယ်လည်းမသိဘူးမင်းကြောင့်ပေါ့ဘာငါကြောင့်ဟုတ်လားငါနဲ့ပါဆိုင်လို့လေမင်းเจ้าကိုမကောင်းပြောနေတာမခံချင်လို့ပေါ့ကွာမင်းဟာအလကားကောင်းတယ်ငါရှိမှပြောနေတာငါမခံချင်ဘူးပေါ့ဟုတ်လားဘလို့အလကားကောင်းတယ်လဲကျွန်တော်ကသူ့ကိုနောက်တာပြောင်းတာပြောပြီးအီလီရဲ့အိမ်ရပေါ်မှာလှည့်လိုက်တယ်မင်းတို့ခံကတိတ်နံတာပဲကွာအဝေဟောင်းနေလဲမလျှော်ဘူးထင်တယ်ဒူဘီလေးပါလေးပြေးရောပေါ့ဟေ့ကောင်မနေနိုင်ရင်မင်းကောက်လျှော်ပေးတယ်မီးလဲပိတ်လိုက်အောင်ကျွန်တော်မီးကိုချက်ချင်းမပိတ်မိသေးဘူးအဲ့ရပေါ်လဲရင်ချင်းချောင်တွေးနေမိတယ်ကားထဲမှာသူတို့နေရာကိုဘယ်ချင်းနေများရောက်ခဲ့ပြီလဲလို့တွေးလိုက်တိုင်းကျွန်တော်ရင်ထဲမှာဒေါသတွေစုပ်ပွက်လာတယ်တွေးတိုင်းပြတင်းပေါက်ကနေ
ခုံချခြင်းစိတ်တွေပေါ်လာတယ်။ကို့လူကစတရက်လီတာဆိုတဲ့ကောင်ကြောင်မသိဘူး။ဒီကောင်ကြောင်ကိုကျွန်တော်ကောင်းကောင်းသိတာပေါ့။ရောဘတ်တို့ကသူတို့ဆိုတဲ့ကောင်တွေကဘယ်မင်းကလေးကိုသူတို့ဆိုနေ။သူနဲ့ဖားဖြစ်တယ်ဆိုပြီးပါသက်တာပြောတာ။တကယ်တော့ဘာမှဟုတ်တာမဟုတ်ဘူး။ဒါပေမဲ့စတရက်လီတာဆိုတဲ့ကောင်ကတော့တိတ်မပြောဘူး။လက်တွေ့တမ။ကောင်မလေးနှစ်ယောက်ကိုဒီလိုပဲထုတ်သွားခဲ့ပြီးပြီ။ကျွန်တော်သိတာပေါ့။ဟေးရောဘတ်မင်းအကြောင်းပြောစမ်းပါဦး။ဟေ့ကောင်မိကြီးကိုမှိတ်လိုက်ပါကွာငါမနဲ့စော်ကြီးဖျားရှိကိုကြောင့်တက်ရအောင်ပါဒီကောင်တကြီးကြီးလုံနေရတဲ့ကျွန်တော်ထပြီးမိကိုပိတ်လိုက်တယ်ပြီးတော့အီလီရဲ့အိပ်ရာပေါ်မှာပဲပြန်ထိုင်တယ်ဟေ့ကောင်ဘာလဲမင်းရဲ့မင်းကအီလီရဲ့အိပ်ရာပေါ်မှာအိပ်မလို့လားရောဘတ်ဆိုတဲ့ကောင်ကတော်တော်တိကျတယ်ကောင်အိပ်အိပ်မအိပ်အိပ်ကွာမေးဖို့မပါပါဘူးငါ့ဘူတော့မဟုတ်ပါဘူးဒါပေမဲ့ဒီကောင်ပြန်ရောက်လာပြီးသူ့အိပ်ရာပေါ်မှာဖြစ်လို့အိပ်ခွင့်ပေးရတာလည်းဘာလဲလို့ရင်တော့ငါနဲ့ပြဿနာဖြစ်မှာကွာစိတ်ရထားကြမှာကွာမိတ်ပါဘူးမင်းစေတနာကိုငါအလွဲသုံးတော့မလုပ်ပါဘူးခဏကြာတော့ဒီကောင်ဂရင်စီကဟောက်ကန်ထွက်လာတယ်ကျွန်တော်လည်းပေါင်ကြီးထဲမှာလဲရင်ဂျိန်းနဲ့စတရက်လီတာတို့အကြောင်းကိုမတွေးမိအောင်ကြိုးစားတယ်ဒါပေမဲ့မရပါဘူးသူတို့နှစ်ယောက်ကြောင့်ကိုပဲစိတ်ကရောက်သွားတယ်ခက်တာကကျွန်တော်ကဒီကောင်မျိုးတွေကိုအကုန်သိတယ်တခါတော့ငါသူနဲ့ကျွန်တော်အတွဲပေါ်စီနဲ့ထွက်ပူတယ်သူကကားနောက်မှာသူ့ကောင်မလေးနဲ့ကျွန်တော်ကရှေ့ကမ်းမှာကို့အတွင်းနေဒီကောင်ကြီးကအစမှာတော့လေးပြက်လေးနဲ့ချွဲပြပြလုပ်တယ်။ကျွန်တော်ကသူ့တူထိုးနေတဲ့ကြတော့အသာနာဆွန့်လိုက်တယ်။ဟင်ကွယ်ဒီလိုတော့မလုပ်နဲ့ဟင်ဟင်နဲ့ညင်းနေတယ်။ဒီကောင်ကလည်းတကယ်အတီပေါက်လေးမျိုးနဲ့တွတ်ထိုးနေတယ်။နောက်တော့ကျွန်တော်တို့ကားနောက်ခံမှာအတိတ်စိတ်ကြီးတိတ်ဆိတ်သွားတာပါပဲ။သူ့ကောင်မလေးကတော့ဟင်ဟင်နဲ့ပဲကျွန်တော်ဖြင့်ရှက်လိုက်တာဗျာ။အဲ့ဒီညကဒီကောင်အောင်းမွေးတော့ရလိုက်ဟန်မတူပါဘူး။ဒါပေမဲ့အမွေရတော့ပဲဆိုရတော့လေကျွန်တော်ဒါတွေကိုစဉ်းစားနေတော့စတရက်လီတာဟာရေချိုးခန်းထဲကထွက်လာပြီကျွန်တော်တို့ခန်းထဲပြန်ဝင်သွားတဲ့ကိုကြားလိုက်ရတယ်ပြီးတော့သူမောဆရီကရိယာတွေကိုပြန်သိနေတဲ့အတန်းပြတယ်ပေါက်ဖွင့်တဲ့အတန်းတွေကိုကြားရတယ်ဒီကောင်ကလေကောင်လေတန်းတို့ဘာတို့ဆိုတာတွေတိတ်အစွမ်းလန်းကြည့်တဲ့ကောင်ပြီးတော့မိကလုတ်ပိတ်လိုက်တဲ့အတန်းကြားရတယ်ကျွန်တော်ဘယ်သွားနေလဲဆိုတာကိုထည့်စဉ်းစားမဲ့ကောင်မျိုးလည်းမဟုတ်ပါဘူးလမ်းမကတိတ်ဆိတ်လို့ကားတို့ဘာတို့ဖြတ်တန်းသွားတာတော့မကြားရတော့ဘူးကျွန်တော်စိတ်ထဲမှာဟာတာတာကြီးဖြစ်နေတယ်ရောဘတ်ကိုနိုးပြီးစကားပြောရကောင်းမလားလို့တောင်စဉ်းစားမိသေးတယ်ဟေးရောဘတ်လို့ကျွန်တော်ကရေချိုးပန်းလေးကလေးသာချတယ်ကျွန်တော်တို့ကံကစတရက်လီတာမကြအောင်ခက်တိုးတိုးခေါ်လိုက်တယ်ရောဘတ်ဆိုတဲ့ကောင်ကမနိုးဘူးဟေးရောဘတ်ဒီကောင်မနိုးသေးဘူးဒီကောင်ကအိတ်ရင်ကြောက်တော့မယ်ရောဘတ်ဒီတခါတော့သူ့နိုးလာတယ်ဘာလဲကွာအိတ်တာကောင်းအောင်မအိပ်ရဘူးဟေးကောင်ငါမင်းကျင်တာရှိလို့ပါကွာဖုန်ကြီးဝင်ရင်ဘယ်လိုဝေးရသလဲပရင်ဂျီပါတာကိုဝင်ရသလားကျွန်တော်တကယ်မေးတာပါကျွန်တော်စိတ်ထဲမှာဖုန်ကြီးဝင်ရင်ကောင်းမလားလို့စိတ်ကူးပေါ်လာနေသူ့ကိုမေးကြည့်တယ်ဝင်ရမှာပေါ့ကွာဒါလေးမေးချင်တာနဲ့ငါ့ကိုနှူးရသလားချီးမှာပဲဒါဖြစ်လဲအိပ်ပါတော့ကွာမင်းတို့ပါတာကိုမဝင်ရုံပေါ့ခွီးထဲမှာပဲကျွန်တော်ကဒီလိုပြောလိုက်တော့ရောဘတ်ဟာအိပ်ရာကငုံတို့ထားတိုင်းပြီးဟဲ့ကောင်ငါအချောင်းကိုမင်းပါပြောပြောကွာငါခံနိုင်တယ်ဘာသာရေးတော့မထင်နဲ့sorry ကမင်းပါလာတရားကိုနောက်ပြန်တော့မဟုတ်ပါဘူးအီလီရဲ့အဲ့ရပုံမှာထိုင်နေရတာကျွန်တော်ထားထိုင်လိုက်တယ်ဒီပတ်ဝန်းကျင်မှာကျွန်တော်မနေချင်တော့ဘူးလေညင်းဝေလာပြီအခန်းထဲကထွက်ကန်ဒီမှာရောဘတ်ကိုလက်ဆွဲနှုတ်ဆက်တယ်အမန်ကတော့စိတ်ပါလာလို့တော့မဟုတ်ဘူးဟန်ဆောင်ပန်ဆောင်လက်ဆွဲနှုတ်ဆက်တာပါရောဘတ်ကသူ့လက်ကိုဆုပ်ကိုင်ပြီးဘာသဘောလဲကွာဘာသဘောမှမဟုတ်ပါဘူးကွာမင်းငါ့ပုံမှာသဘောကောက်တဲ့အတွက်ငါကျေးဇူးတင်တဲ့အနေနဲ့လက်ဆွဲနှုတ်ဆက်တာပါမင်းကတော့ပါတယ်တနေ့မှကြီးပါမယ်ကောင်မမင်းလဲတော့ပါလေကွာတနေ့ကျရင်မင်းလဲကျွန်တော်သူ့စကားကိုဆုံးအောင်နားမထောင်တော့ဘူးတကားကိုစောင့်ပိတ်ဖြစ်ခဲ့ပြီးကော်ရီဒါကိုထွက်ခဲ့တယ်ကော်ရီဒါမှာလည်းအသွားလာတိတ်လို့တိတ်မှာပေါ့သတင်းကုန်ရဲ့ဆိုတော့ကျောင်းသားတော်တော်များများအိမ်ပြန်ကြတာကိုမင်းနဲ့ဟောက်မင်းတို့အခန်းရှိမှာလဲကိုလီနိုသွားတက်စီဘူးတပူကျနေတယ်သွားတက်စီဘူးကိုခြေထောက်နဲ့ခတ်လိုက်ပြီးလေကားထည့်စီကိုလာခဲ့တယ်ဖယ်သွားပြီးဘာလို့ရမလဲမသိဘူးပရိုဆက်ခန်းကိုတွားရမလားစိတ်ကူမိသေးတယ်။ဒါပေမဲ့စိတ်ပြောင်းသွားတယ်။ကျွန်တော်လုံရမယ့်အလုပ်ကိုကျွန်တော်သိပြီလေ။ကျွန်တော်ကြောင်းကထွက်သွားတော့မယ်။ဗုဒ္ဓဦးနဲ့ထိအောင်မဆောင်တော့ပဲ။အခုညပဲထွက်သွားတာကောင်းတယ်လို့ထင်တယ်။ဘယ်လိုသွားမလဲ။လွယ်ပါလေ။နယူးယောက်မြို့နယ်ကဈေးခက်ပေါ်ပေါ်ဟိုတယ်တစ်ခုမှာအခန်းတစ်ခန်းငှားနေလိုက်မယ်။ဗုဒ္ဓဦးနဲ့ထိနေမယ်။ပြီးတော့မှအိမ်ကိုပြန်မယ်။ကျွန်တော်ထင်တယ်။ဗုဒ္ဓဦးနဲ့လောက်ဆိုရင်တော့ကျောင်းစီစီကကျွန်တော်ကိုကြောင်းထိုးပြလိုက်တဲ့အကြောင်းကြားစာရောက်တော့မှဒီတော့အဲ့ဒီစာရလာချိန်မှာပဲကျွန်တော်အိမ်မှာမရှိချင်ဘူးစိတ်ညစ်တယ်
အမေစိတ်ကတူတူရဲ့ဒီစာကိုရရင်အော်ဒီယိုငူဒီယိုလောက်မှာအမေကသူ့ကျင်းနေရင်တော့မဆိုပါဘူးကျွန်တော်အလိုလိုက်ပါတယ်ဒါပေမဲ့ကြောက်ထုတ်ခံရပြီဆိုရင်တော့သိရင်တော့ကျွန်တော်ဆိုးမှာဒီတော့ကျွန်တော်အိမ်ကိုတိုက်ရမပြောင်းခြင်းသေးဘူးကျွန်တော်ကိုယ်တိုင်ကလည်းအားလိုက်ရလေပါလေလိုချင်သေးတယ်အေးစစ်စစ်နေခြင်းနေကျွန်တော်အာယုံကျိုးတွေကလည်းသိမကောင်းခြင်းသေးဘူးဒါကြောင့်အိမ်ကိုမပြောင်းသေးဘူးလို့ကျွန်တော်ဆုံးဖြတ်တာကျွန်တော်အခန်းကိုပြန်လာပြီးမီးရခွန်လိုက်တယ်ထုတ်เสียပိုးเสียရှီရတွေကိုလည်းထုတ်ရပိုးရအောင်မလေးတချို့တလီကတော့ထုတ်လို့ပိုးလို့ပြီးပါပြီစတရက်လီတာကတော့အဲ့ရကတော့မထားဘူးကျွန်တော်လည်း secret တလီညီးပြီးအဝါတောက်တယ်အဝိစားလဲတယ်ကျွန်တော် Glassstone AG တိတ်ထဲမှာပစ္စည်းလေးတွေထည့်တယ်မကြလိုက်ပါဘူးနှမင်းလဲလောက်ပဲကြပါတယ်ခေးတော်မလို့ထုတ်တယ်ပိုးတယ်ဆိုရင်ကျွန်တော်ကမြန်တယ်အေးထုတ်ရပိုးရမှာလဲကျွန်တော်နည်းနည်းစိတ်မကောင်းတာတခုတော့ရှိတယ်။ကျွန်တော်မှရေထဲပေါ်မှာစီးတဲ့စကိတ်တရံရှိတယ်။အသက်ဆက်ဆက်ကြီးရှိသေးတယ်။အမေဝယ်ပြီးပို့လိုက်တာပါကြသေးလို့လေ။နှစ်ရက်လောက်ပဲရှိအောင်မယ်။အဲ့ဒီစကိတ်ကြီးကိုအထုပ်ထဲထည့်ရအောင်မယ်။ကျွန်တော်သိတယ်။အမေဟာ Sporting Stroke ကိုသွားပြီးအယောင်စီးကိုအကျဉ်းတန်းလောက်ဟိုမေးတိမေးမေးပြီးမှဒီပစ္စည်းကိုသူ့သားတော်ဝယ်ပို့လိုက်တာ။အခုတော့ကျွန်တော်ကဒီမှာကြောက်ထုတ်ခံနေရတယ်။ပြီးတော့စကိတ်ကလည်းကျွန်တော်လိုချင်တဲ့စကိတ်မျိုးမဟုတ်ဘူး။ကျွန်တော်လိုချင်တာကရေခဲပေါ်မှာအပြေးပြန်စကိတ်သူဝယ်ပေးလိုက်တဲ့ဟော်ကီရိုက်တဲ့စကိတ်ဘလိုပဲဖြစ်ဖြစ်လေအမေကတားလေးဖို့ဆိုပြီးအခုတည်းကဝယ်ပေးလိုက်တာမှာကျွန်တော်ကြောင်းထုတ်ခံရတယ်ဒီတော့ကျွန်တော်စိတ်မကောင်းဘူးပေါ့ပြီးတော့ကျွန်တော်ကလည်းတမျိုးပဲတယောက်ယောက်ကကျွန်တော်ကိုလက်ဆောင်တော့ပါတော့ဝယ်ပေးရင်စိတ်ထဲမှာဝမ်းနေတယ်လို့ဖြစ်တတ်တယ်ပစ္စည်းတွေကိုထုတ်ပို့ပြီးတော့ကျွန်တော်လက်ထဲမှာပတ်စံဘလောက်ရှိသေးလဲလို့ကျွန်တော်ယူတတ်ကြည့်တယ်ကျွန်တော်မှဘလောက်ကြံသေးလဲဆိုတာကိုတော့ကျွန်တော်ကောင်းကောင်းမမှတ်မိတော့ဘူး။ဒါပေမဲ့တိတ်တော့မနေပါဘူး။အရင်တပတ်ကတည်းကအဖွားကကျွန်တော်စီကိုပတ်စံပို့လိုက်သေးတာကိုကျွန်တော်ဘွားကလက်ဖွာတယ်အပေကန်ရဲ့ရော်တယ်။အဖွားမှတားတချောင်းမှမရှိတော့ဘူး။မရှိဆိုအသက်လည်ကြီးလာပြီလေ။နှစ်တိုင်းကျွန်တော်မွေးနေဖို့ဆိုပြီးလက်ဆောင်လေးခါလောက်ပို့တတ်တယ်။ဒီတော့ကျွန်တော်မှထောင်းနေတာပေါ့။ဒါပေမဲ့ပတ်စံပို့သုံးရအောင်ကျွန်တော်ကလည်းအကြံဖန်တွေလုပ်တယ်လေ။အောက်ထပ်ကကျွန်တော်လက်နှိပ်ဆက်ငါထားတဲ့ friend ရဲ့အခန်းကိုလာခဲ့တယ်။သူကျွန်တော်လက်နှိပ်ဆက်ကိုဘယ်လောက်ပေးမလဲလို့မေးတယ်။ဒီကောင်ကတော်တော်ထောတဲ့ကောင်ဘယ်လောက်ပေးရမလဲသူမသိဘူးလေ။သူလည်းမဝယ်ချင်ဘူးလေ။နောက်ဆုံးကျတော့ကျွန်တော်ကအတင်းရောက်လာတယ်။သူဝယ်လိုက်တယ်။အမှန်ကကျွန်တော်ဆက်ဟာဒေါ်လာ90လောက်တန်းတယ်။ဒါပေမဲ့ဒီကောင်က20ပဲပေးတယ်။သူ့ကိုနှိုးရပါမလားလို့ဆိုပြီးလဲစိတ်ဆိုးသေးတယ်။ပစ္စည်းတွေအလုံးထုတ်ပို့ပြီးတော့ကျွန်တော်လှေကားထိပ်မှရက်ပြီးကျွန်တော်တို့ဆောင်ကကော်ရိုဒါကြီးကိုနောက်ဆုံးရှိချင်အနေနဲ့ကြီးလိုက်တယ်။ဘာလို့လဲမှမသိဘူး။စိတ်ထဲမှငူကြလာတယ်။ကျွန်တော်တော်လိုက်အောက်ထုတ်ကလေးကိုစောင်းနေကြတိုင်းနောက်ပြန်ဆောင်လိုက်ပြီးဟိတ်ကောင်တွေအိတ်ထားနေဟိဘောင်းအိတ်ထားကြလို့အတန်ကုန်ဟိတ်လိုက်တယ်။ကျွန်တော်အတန်ကြောင့်တစ်ထက်လုံးနိုးကုန်ကြမှတည်ကြတယ်။လှေကားကဆင်းလိုက်တော့ကျွန်တော်လှေကားပေါ်ချော်ချသွားတယ်။ဘဲကောင်ကမြေဘဲခွန်တွေလှေကားပေါ်ပြစ်ထားမှမသိဘူး။ကန်ကောင်းလို့လဲကုန်မကြတာပေါ့။ညနေလိုတက်စီတို့ကတော့ခေါ်လို့မရတော့ဘူး။ဒါကြောင့်ဘူရာကိုကျွန်တော်ခြေချင်းချလာခဲ့တယ်။တိတ်တော့မဝေးလာပါဘူး။ဒါပေမဲ့တိတ်အေးပြီးနှင်းတွေတိတ်ကြနေတော့လမ်းလျှောက်ရတာမကောင်းဘူး။ဒီထဲကျွန်တော် Glassstone AG ကလည်းခြေထောက်နဲ့လာလာတိုက်နေတော့ပိုဆိုးတာပေါ့။သို့တော့ပြင်ပလီကိုရှူရှိုက်လို့ရလိုက်တော့ကျွန်တော်သဘောကျနေတယ်။အဆိုးဆုံးကတော့အေးလို့နှာခေါင်းနေချင်းနေပြီး Strap Leader ထိုးထားလို့ကွဲနေတဲ့ကျွန်တော်အပေါ်နှာခမ်းတန်းရကစပြင်းဖြစ်နေတာအဆိုးဆုံးပဲဒီကောင်ထိုးလိုက်တာကျွန်တော်အပေါ်နှကန်းကွဲသွားတာနာနေတယ်နေရက်တွေပါလေကတော့ကောင်းပါတယ်နွေးနေရပဲကျွန်တော်ဝယ်ထားတဲ့အုတ်ထုံမှာပါကနားကတော့ပါတော့ဟန်ချတာပေါ့ပါကနားကကိုအပြင်ထုတ်ပြီးပုံထားလိုက်တယ်လေလူပုံမှန်ကတော့ဘလုံးနေမှမသိဘူးဒါတွေကိုဂယူးဆိုင်မနေနိုင်ဘူးလေဒီချင်းကြီးလူသွားလူလာကလည်းမရှိဘူးအားလုံးအိတ်နေကြပြီပဲဘူရာရောက်တော့ကန်ကောင်းနေပြောမှလားမသိဘူးတိတ်မဆောင်လိုက်ရဘူးရထားဆောင်တော့နှစ်တစ်ဆုပ်ကိုယူပြီးမျက်နှာတက်လိုက်တယ်။ကျွန်တော်မျက်နှာမှာသွေးစသွေးနာတွေပေးနေတယ်မို့လား။ထုံးစံတိုင်းဆိုရင်တော့ရထားစီးတာကိုကျွန်တော်သဘောကျတယ်။အထူးသဖြင့်ညရထားစီးတာကိုသဘောကျတယ်။ရထားတရွယ်လုံးမီးတွေကထိန်ပြီးပြတင်းပေါက်တွေပိတ်လို့ကော်ဖီတို့သတင်းစာတို့မဂဇင်းတို့ရောင်းတဲ့ကောင်လေးတွေကတွဲပေါက်တက်ပြီးရောင်းကြတယ်။ရထားပေါ်မှာဆိုရင်ဝက်ပေါင်ကြောက်စံတွင်နေမဂဇင်းလေးဆောင်လောက်ဝယ်လို့ရှိတယ်။ရထားပေါ်မှာဆိုရင်တော့မဂဇင်းတွေကအញ្ញံဆုံးဝတ္ထုတွေကိုတော့ကျွန်တော်ဖတ်လို့ရတယ်ဝတ္ထုတွေကမေယူကြီးဒေးဗစ်ဆိုတဲ့ဇလိုက်ကောင်းလေးနဲ့မ
မာစီယာတို့လင်တာတို့ဆိုတဲ့ကောင်မလေးတွေနဲ့တွေ့ကောင်မလေးတွေကဒေးဗီရဲ့စီတန်းကိုမိညိပေးတာတို့ဘာလို့ပေါ့ဗျာညရထားနဲ့ခေးသွားရင်ဖက်ရတာမပြင်းဘူးဒါပေမဲ့ဒီတခါကျတော့တမျိုးပဲဖက်လို့မရဘူးရထားပေါ်မှာငူးငူးကြီးထိုင်လိုက်လာမိတယ်ရထားပေါ်ရောက်တာနဲ့ကောင်မဆောင်ထားတဲ့တော်လိုက်အုတ်တုတ်ကလေးကိုချက်ပြီးအိတ်ထဲထည့်လိုက်တယ်ဒီတုန်းကထရင်တန်ဘူရာကတက်လာတဲ့အမျိုးသမီးတယောက်ကကျွန်တော်ဘေးမှာလာထိုင်နေရထားထဲမှာရှိတဲ့လူမရှိတဲ့လောက်ကြီးပဲအချင်းမတော်ကြီးဆိုတော့ခီးသွားတော့ဘာလို့လာတော့တိတ်မရှိဘူးလေရထားထဲမှာလည်းထိုင်ကုန်နေအများကြီးပဲဒီလောက်အများကြီးတဲ့ကမှကျွန်တော်ဘေးကခုံကိုရွေးပြီးလာထိုင်နေသူ့တေးလေဆွဲကြီးကလည်းအကြီးကြီးခမကျွန်တော်ကရှေ့ပုံမှာထိုင်နေတော့လက်ဆွဲချစရာနေရာတွေကလည်းအများကြီးပါဒါပေမဲ့အမျိုးသမီးကသူ့လက်ဆွဲကိုလူသွားလူလာလမ်းပေါ်မှာချထားတယ်ရထားလက်မစစ်တော့ခီးသွားတော့ဘာလို့လာရင်သူ့ရဲ့ကြီးကိုဝင်တိုက်မိမှာသူ့ကောင်ကလည်းတက်ခတ်ကြိုးတို့ကျတဲ့ပတ်ထားတယ်ပါတီတို့ဘာလို့ကပြန်လာတယ်ထင်ရတာပဲအမျိုးသမီးကတိတ်တော့ငဲတော့ပါဘူးအသက်40 45လောက်တော့ရှိရောပေါ့ဒါပေဒီအခုထိချောင်းတော့မယ်ခင်ဗျကျွန်တော်ဆိုတဲ့ကောင်ကလည်းကျွန်တော်ပဲမိမမြင်ရင်စိတ်ထဲမှာတမျိုးကြီးပဲကျွန်တော်ဟာမိမကိစ္စမှာဝါသနာကြီးလို့မဟုတ်ပါဘူးမိမမြင်ရင်ကျွန်တော်သဘောကျတာကြီးပဲမိမတွေကိုကျွန်တော်တည်ထားကြည့်တယ်သူတို့လက်ဆွဲတွေကိုစင်ပေါ်တို့ဘာတို့ဘယ်တော့မှမတင်ဘူးလူသွားလဲမှာချတာကြတာဒီလိုနဲ့ကျွန်တော်တို့နေရာထိုင်လိုက်လာတော့မှပဲအမျိုးသမီးကစကားဆတယ်ခင်ဗျခွင့်လွန်တော်ငါတို့ဟောဟူတာကပင်စေးချောင်းတစ်စိမ့်မဟုတ်လားအမျိုးသမီးကြီးကစင်ပေါ်မှာတင်ထားတဲ့ကျွန်တော်ရဲ့ glassstone လက်ဆွဲကြီးမှာကတ်ထားတဲ့တစ်စိမ့်ကိုလက်ညှိုးထိုးပြီးမိတယ်ဟုတ်ပါတယ်လို့ကျွန်တော်ကပြောလိုက်တယ်လीဟုတ်တာပဲကျွန်တော်ကလပ်စတောလက်ဆွဲကြီးပေါ်မှာပင်စေးချောင်းတစ်စိတ်ကြီးကတ်ထားတာ哦နည်းနည်းတော့ကြောင်တော့ပေါ့ဗျာကျွန်တော်ဝန်ခံတယ်လေဩဒါဖြင့်ငါတူလေပင်စေးချောင်းသား哦အမျိုးသမီးကြီးရဲ့အတန်းကလည်းတော်တော်ကောင်းနေဗျာတယ်လီဖုန်းနဲ့ပြောရင်တော်တော်နားထောင်လို့ကောင်းမဲ့အတန်းမျိုးခီးသွားရင်အမျိုးသမီးကြီးလည်းပဲမှာတယ်လီဖုန်းလေးတစ်လုံးလောက်တောင်ဆွဲထားဖို့ကောင်းတယ်ဟုတ်ပါတယ်ဩဟုတ်လားဟန်ကြတာပဲကွယ်အဲ့ဒီရဲ့ဒါလည်းပင်စေးမှာပဲကြောင်တက်နေလေနာမည်ကအာနက်မော်ရိုရယ်ဟုတ်ကဲ့သိပါတယ်အနီးကျွန်တော်နဲ့တန်းနေပါအမှန်ပြောရရင်တော့ကျွန်တော်တို့ပင်စေးချောင်းရဲ့တမိုင်းမှာသူ့သားလောက်တုံးတဲ့ကောင်တရားမှမရှိဘူးထင်တယ်ခမ။ကျောင်းဆောင်မကြီးချိုကန်ကထွက်လာတယ်ဆိုရင်နေနေတော့ဘွာအစိုးကြီးနဲ့ကော်ရက်တာမှရှောက်သွားပြီးဟိုလူလိုက်ရိုက်ဒီလူလိုက်ရိုက်နဲ့တော်တော်ကမြင်ကြောက်ထားတဲ့ကောင်ဟန်ကြလိုက်တာကွယ်။တားဟုတ်တွင်မင်းနဲ့တွေ့တဲ့အကြောင်းပြောပြရအောင်မင်းမင်းနဲ့မင်းကဘသူရူဒေါရှမစ်ပါအဖေလိုလည်းမသိဘူးကျွန်တော်အကြောင်းကိုသူမသိစေချင်ဘူးဒါကြောင့်ကျွန်တော်လိန်ပြောလိုက်တယ်ရူရရှမင်းဆိုတာကကျွန်တော်တို့အဆောင်ကတန်ရှင်းသမားနာမည်လေးဘယ်နဲ့လဲပင်စေးချောင်းကိုတရရတာသဘောကျရဲ့လားဟုတ်ကဲ့မစိုးပါဘူးအနီးလက်ပုံနန်းနန်းကြီးပေါ့မဟုတ်ဘူးပေါ့လေဒါပေမဲ့ကောင်းပါတယ်တချို့ဌာနတွေကလည်းစတင်တာတော်တော်ကြီးယူဆိုင်ပါတယ်အနီးတာကလည်းတော်တော်သဘောကျနေတယ်ဟုတ်ကဲ့သဘောကျမှာပါပြီးတော့အနီးတာကအပေါင်းသင်းတို့ဘာလို့ဆန့်ပါတယ်အနေထိုင်လဲတော်ပါတယ်အမှန်ကတော့ဒီလောက်မဟုတ်ပါဘူး။ဒါပေမဲ့ထောက်ဆန်တိုင်းရှူရတာပေါ့ဗျာ။အမျိုးသမီးကိုကြည်ရတာသူ့သားကြောင့်တော်တော်စိတ်ဝင်စားနေပုံရတယ်။ဟုတ်လား။အမျိုးသမီးကြီးကပျော်ရင်ဆွတ်ထားတဲ့လက်စုပ်ကိုလက်အိတ်ကိုချက်လိုက်တယ်။လက်ကတော့မလှဘူးဗျ။လက်သေးတွေကလည်းပဲ့ရွယ်လို့ရှစ်သားပေါ်ကလိမ့်ကြပြီးအဲ့ဒီလက်သေးတွေပဲ့သွားတယ်ကွယ်။လို့ကျွန်တော်လမ်းချင်းရင်ပြုံးလိုက်တယ်။သူပြုံးတာကကြီးလို့ကောင်းလိုက်တာဗျာ။အရင်လာတာပဲ။တကယ်ပြောတာအများအားဖြင့်လူတွေဟာမပြုံးတတ်ကြဘူးပြုံးရင်လည်းကြည့်လို့ကောင်းတဲ့လူကိုခက်ရှာရှာရဲ့သူ့ဖေနဲ့အနီကတော့သူ့အတွက်ပဲစိတ်ပူနေရတာပါပဲကွယ်တခါတလေကျတော့ကို့သားဟာအပေါင်းအသင်းဆန်ရဲ့လားလူတော်မှာတိုးရဲရဲလားလို့လဲတွေးမိတယ်ခင်ဗျာဘာဖြစ်လို့အာနတ်ကတိတ်အေးပါတာကွယ်ဒီတော့သူ့နဲ့ရွယ်သူတငယ်ချင်းတွေနဲ့တဲ့အောင်ပေါင်းတတ်ပါမလားလို့စိတ်ပူရတာပေါ့နောက်တာပဲမဲသူကအတည်ယူပြီးအလေးနဲ့ထားကျင်ထားနေတာအမှန်ကတော့ဒီလိုရွယ်မှာဒီလောက်လီနေဖို့မကောင်းဘူး။ဟုတ်တယ်ခင်ဗျ။ဒီကောင်ကတော်တော်အရေးပါတဲ့ကောင်။ကျွန်တော်ကလည်းဒါမျိုးဆိုရင်တိတ်မုံ။အားနဲ့ဆိုတဲ့ကောင်ကလည်းဘလောက်များအရေးပါလဲဆိုရင်အင်ညာထိုင်နေကြွေးခုန်ကြနေရပဲ။ဆက်ဆက်တိမခံဘူး။အမျိုးသမီးကိုကျွန်တော်တည်တည်ချာချာကြည့်လိုက်တယ်။အမျိုးသမီးကိုကြည့်ရတာပေါပေါနန်နန်ထက်ထက်မြမြတ်သေးတာပဲ။သူ့သားကြောင့်ကိုသူ့ကောင်းကောင်းသိပုံရတယ်။ဒါပေမဲ့သူ့သားမကောင်းကြောင်းညံ့ကြောင်ကိုသူ့မိကိုတွားပြောလို့ပဲဖြစ်ပါမလဲ။ဒီတော့ကြည့်ကောင်ပြောရတာပေါ့အမေဆိုတာသားသမီးတွေအတွက်ဆိုရင်ယူရတယ်မဟုတ်လားပြီးတော့အမျိုးသမီးကြီးကိုလည်းကျွန်တော်နည်းနည်းသဘောကျနေတယ်သူကြည့်ရတာပပနနဲ့ပဲ
ကျွန်တော်ကဘယ်ကောင်မလေးနဲ့မှအချင်းချင်းမလုပ်ထားဘူး။ဒါနဲ့ကျွန်တော်တို့ကြာပြပွင့်ခြင်းကိုလှမ်းကြည့်လိုက်ပြီ။ဒီခန်းကဆက်လိုက်တောက်ခံမဟုတ်ဘူးထင်တယ်ရူရော။သူတို့လာပြတော့လွတ်ပြလိုက်တာပေါ့အနီး။သူကကျွန်တော်လမ်းပြီးတဲ့စီကရက်ပူတွေကတလေးကိုထောက်ယူလိုက်တယ်။ကျွန်တော်ကသူ့ကိုမင်းကြီးပေးလိုက်တယ်။အမေ။အမျိုးသမီးကြီးကဆက်လိုက်ကောင်းကောင်းတောက်တတ်တယ်ခင်ဗျာ။ဆက်လိုက
သေးချာချာစိုက်ကြည့်နေတယ်။ပြီးတော့မှကလေးမင်းနှာခေါင်းကဘာဖြစ်လာလဲ။တွေးတယ်များပြင်းနေသလားလို့ကျွန်တော်ကခေါင်းညှိပြလိုက်ပြီးလက်ကင်ဘွားကိုထုတ်တော့လိုက်ပြစ်လိုက်တယ်။ဟုတ်တယ်အနီနှင်းငယ်မှန်လားလို့အေးလိုက်တဲ့နှင်းငယ်ကြီးမပြောပါနဲ့တော့ကျွန်တော်သူ့ကိုအမှန်ပြောနိုင်ပါတယ်။ဒါပေမဲ့ပြောရရင်အရှိကြီးမဟုတ်လား။ပြီးတော့လည်းကျွန်တော်နာမည်ကိုလိမ်ပြောလိုက်မိတဲ့အတွက်စိတ်မကောင်းဖြစ်သလိုပဲ။အနကကျွန်တော်တို့ကြောင့်မှာတော့တော်တော်လေး popular ဖြစ်တဲ့အနီဒါတော့အနီကြမှာပေါ့ဟင်အင်းအနီမကြောက်ဘူးကျွန်တော်ခေါင်းညှိလိုက်တယ်ဟုတ်မှာပါဒီကောင်ကြောင့်ကိုတီးဖို့ဆိုတာတော်တော်မလွယ်ဘူးတော်တော်ပေါင်းသိမ်းပြီးကြာတော့မှဒီကောင်ကြောင့်ကိုတီးရတာဒီကောင်ကဟားရတယ်ကြောင်တော်တော်နေဘယ်လိုပြောမှန်းမသိဘူးဥပမာကျွန်တော်နဲ့စတွေ့တုန်းကဆိုတော့သူနဲ့တွေ့တော့ဒီကောင်ဟာခက်ကြွကြွခက်ဝဝဟန်များလားလို့ကျွန်တော်ထင်ခဲ့တယ်ဒါကကျွန်တော်တင်လေဒါပေမဲ့ဒီလိုမဟုတ်ဘူးခင်ဗျတိတိကျကျပေါင်းကြည့်တဲ့ခါကျမှဒီကောင်ရဲ့ပင်ကိုဆက်ကိုတိလာရတာအမျိုးသမီးကြီးကဘာမှမပြောတော့ဘူးဒါပေမဲ့ခင်ဗျားတို့မြင်စေချင်တယ်ဗျအဖွာကြီးကျွန်တော်နာကမခွန်နိုင်တော့ဘူးလေအမေဆိုတာသူတို့သားသမီးတွေဘလောက်တော်ကြောင်ဘလောက်ဟော့ရှော့ဖြစ်ကြောင်ကိုတိတ်ကြွားကျင်ကြတယ်မဟုတ်လားကျွန်တော်ကလည်းသူ့ကြိုက်တွေကြီးကိုပြောနေအောင်အန်ဒီရေခောက်ဝဲကြောင်မကြသေးဘူးထင်တယ်ကျွန်တော်တို့တန်ကရွေးကောက်ဝဲလေးသူကခေါင်းရပြတယ်ကျွန်တော်သူ့ကိုအမိဖမ်းထားပြီလေကျွန်တော်တို့တန်မှာခေါင်းဆောင်ယူကြတော့တန်းလုံးကသူ့ကိုသဘောကျတယ်ထင်တယ်တကယ်တော့အတန်ခေါင်းဆောင်နဲ့တင့်တော်တာလဲသူတယောက်ပဲရှိတာပါလေဒီနေရာမျိုးမှာသူပဲလုံနေတာပါဒါပေမဲ့သူအယွေမရအယွေမခံရဘူးခင်ဗျဟယ်ရီဖင်စင်းဆိုတဲ့အတန်သာရွေးခံရတယ်အယွေခံမှာပေါ့အနိတာကသူ့ကိုရွေးကောက်မယ်လို့တော့သူ့မရွေးပါနဲ့လေသူလက်မခံဘူးလေအနိတာကအရှက်ကြောက်လေကြီးကိုကိုကလည်းတိတ်နှိတ်ချတတ်တာကိုအနီးရဲ့အနိတာလည်းတိတ်ချတာပဲအနီးအနိကိုဒီကြောင်ပြောပြောက်ထင်တယ်ဟင်တလုံးမှမပြောဘူးအဲ့ဒါသာကြည့်တော့အနီးအနိတာကဘလောက်ရှက်တယ်လဲကိုကိုကနှိတ်ချတတ်တယ်ကတော့မပြောပါနဲ့တော့အနီးတို့ကလည်းတခါတလေသူကြိုက်သလိုနေပါစေတိတ်လေမကွညက်ပါနဲ့အဲ့ဒီတုန်းကလက်မစစ်ပြီးလက်မစစ်ရောက်လာပြီ Mrs. Morrow လက်မစစ်နေတဲ့အတွက်ကျွန်တော်လည်းသူ့သားကြောင့်အကောင်ပြောနေတာတွေကိုရက်လိုက်ရလို့ဝမ်းသာသွားတယ်။စဉ်းစားကြည့်လေသူ့သားကပြင်ရေချိုးကန်းကထွက်လာတယ်ဆိုရင်မျက်နှာသုတ်ဘွားကြီးစိုးကြီးနေခိုးလူလျှောက်ရဒီလူလျှောက်ရလုံနေတဲ့ကောင်ငငယ်ကသူ့များပေါ်မှာညစ်ကြဲကြဲလှုပ်ချင်တဲ့ကောင်မျိုးဟာဘယ်တော့မှအချုံမပြောင်းတသက်လုံးဒီလိုပဲနေတော့မှာပဲဒါပေမဲ့အဖွာကြီးကတော့သူ့သားကြောင့်ကျွန်တော်ပြောနေတာတွေအဟုတ်မှတ်ပြီးအတန်းကောင်းဆောင်အရွေးမခံတဲ့သူ့သားအချက်ချောက်ကြီးတဲ့သူသားကိုကိုကိုနှိမ့်ချတတ်တဲ့သူသားကိုမြင်နေမှာပဲဟုတ်တယ်လေအမေဆိုတာကိုသားသမီးကိုအကောင်ကြီးထိနေကြတယ်မဟုတ်လား